ကိုယ့်ရဲ့ပျော်ရှင်မှုတစ်ခုကြောင့်ကိုယ့်ရဲ့လုပ်ရကကြံခဲ့တဲ့သူတွေရဲ့အဖြစ်ပြခံစားမှုတူတွေရဲ့ကြည်ကွင်းမှုဝမ်းနည်းမှုတွေကဒါရှင်ပြောလို့ရှိရင်တော့ကိုယ့်ရဲ့ဖြစ်ချင်တဲ့စိတ်စဉ်းစားတစ်ခုကဘယ်သူမှမတိခိုက်တာအကောင်ဆုံးပဲကိုယ့်ဖြစ်ချင်တဲ့အရာလည်းဖြစ်ရမယ်တစ်ဖက်သားလည်းခံစားမှုခံစားရမယ်တစ်ဖက်သားမှလည်းရှင်ပြရမယ်ဆိုလို့ရှိရင်ဒါလုပ်
ตาเมียเมียตาพี่ตาเมียเมียมาตาเมียเมียโอเคมาเมียโอเคอ่าတော့ตีပြီးသားပါကိုနာမည်ဘာသူဘယ်သူလဲကိုမျိုးရှုပ်ချက်ပါတယ်မကတော့ကြာလို့ကိုနာမည်ကိုနေဒီနေ့လောက်တဲ့အကြောင်းလေးဒီနေ့လောက်တာတော့မင်းနဲ့ငါလည်းပဲလောက်တာလေတော်တော်နှစ်ယောက်လုံးနေကြတယ်မဟုတ်ဘူးလေဒီနေ့ဒီနေ့အကြောင်းလေးဒီနေ့အကြောင်းရောကျွန်တော်စောရမြစ်တာရဲ့အကြောင်းတော့တစ်ဖြောက်တည်းပဲတစ်ချောင်းနဲ့ရှိတယ်ဆိုမဟုတ်
ดรามาลีปัญญาปีดรามาลีอตูลีบ่เนาะอะไรนี่ကျွန်တော်တို့ပုံဖို့အတွက်ဒီမှာတစ်ချင်းလေးလာတွင်70D ပေါ့ကျွန်တော်တို့70D လေးလာပြီးတော့ဒီနေ့အတွက်အရင်ဆုံးဦးဖျက်ပြလာတွင်တာပေါ့ဟုတ်ကျွန်တော်တို့ကကိုလုံးလာနေပြောလေးပါဝင်တော့မယ်ဒီနေ့ကြက်ပြ ပြောပါပြောဒီဘာမင်းเนี่ยကိုတည်လာအင်တာရဲမှာအဲ့ဒါတော့ဒီဆောရမြစ်တာမှာဒါမိန်ကာရက်တာအနေနဲ့ပါဝင်မယ်ဒါကဒီဇက်ကမိန်ကလေးမင်းသမီးဇက်ပေါ့မင်းသမီးဇက်ဆိုတော့သူကတော့အဓိကမိန်ကြီးอ่ะပါဝင်ဖြစ်တာပေါ့သဘာဝရဲ့ဖြစ်ရမှန်ဇလန်းလေးတခုပုံပေါ်လိုက်တာအဲ့ဒါကိုစေးတုတ်တာပေါ့နော်အစ်မှန်ကြီးရိုက်ပြရင်ပေါ်ပေါ်ရပူလာမှာဆိုလို့ ကြည့်လို့လည်းကောင်းဘူးဆိုပြီးတော့နည်းနည်းပါးပါးအကန့်အလတ်တော့ရှိတယ်ပြည့်ရမယ်ကောမလီတယောက်ရဲ့ကောမလီတယောက်ရင်းနှစ်ဖွဲ့ရအဖြစ်ပြက်ဒါနာနာမင်းအာမဟုတ်သေးဘူးဒါပဲနေပါပါလာပြီတခါလေးဟုတ်ကဲ့ပါကိုလေးနည်းနည်းပြောပြပါဦးအဲကျွန်တော်ကတော့ဒီဆောရမြစ်တာမှာကလူရှင်တော်ဆိုပေမဲ့လူရှင်တော်ကာရက်တာမျိုးမဟုတ်တဲ့အပြင်ကာရက်တာတစ်ခုပေါ့နော်အဲ့ဒီအနေနဲ့ပံပိုးသူအနေန
နောက်ပါနေပြီးပန်ပိုးပေးမယ်သူတိအောင်နေပါဝင်ဖြစ်ပါတယ်ဗျဟုတ်ဆောရမေတ္တာဆိုတော့ဒီတိုင်ပြည်ပေးတာရဲ့ဥစ္စာတွေကလေဘယ်လိုဘေးဘေးတက်ရောက်နေလဲဒီနေ့ဟာလွယ်ပါလေတိုင်နေကြည့်လိုက်တယ်ဆောရမေတ္တာဆိုတဲ့ကဒါပေါ်ပြီးသားပဲလေမေတ္တာတခိုးဟောဆောရဆိုတော့တခိုးပေါ့ကျွန်တော်တခိုးမေတ္တာမေတ္တာတခိုးမဟုတ်ဘူးလေကိုကိုဆောရကြတော့ကိုပါဠိလိုတွေဖွဲ့စည်းတာပြီးတော့မေတ္တာလည်းဒါပါဠိလိုပါခုမကောင်းမင်းနဲ့ယူမတခိုးမှမဟုတ်တာဒါလည်းတခိုးလိုမျိုးပဲလေရှင်နေကအနှစ်သာရတွေချစ်ချင်းမေတ္တာတွေသူများမသိတော့ခိုးယူနှိုက်စားခြင်းနေလေဒါလည်းတခိုးပဲလေအဲလူကအပြင်ကာပစ္စည်းတွေကိုကိုလည်းတခိုးလို့လည်းပြောလို့ရတယ်ဘူးအလိုမတူပဲနဲ့မေတ္တာတရားတွေချင်းမေတ္တာတွေနှုတ်ယူသွားခြင်းနေကြတယ်ဒါကလည်းတခုတမျိုးပဲလေအားလုံးစောရမေတ္တာကိုပုံဖော်ရတာပေါ့ကိုယ့်ရဲ့ပျော်ရှင်မှုတစ်ခုကြောင့်ကိုယ့်ရဲ့ပျော်ရှင်မှုတစ်ခုကြောင့်ကိုယ့်ရဲ့လောက်ရကကြံခဲ့တဲ့လူတွေရဲ့အဖြစ်ပြက်ခံစားမှုသူတို့ရဲ့ကြည်ကွင်းမှုဝမ်းနည်းမှုတွေကဒါရှင်းပြောလို့ရှိရင်တော့ကိုယ့်ရဲ့ဖြစ်ချင်တဲ့စိတ်စဉ်းစားတစ်ခုကဘယ်သူဘယ်သူမှမတိခိုက်တာအကောင်ဆုံးပဲလေကိုဖြစ်ချင်တဲ့အရာလည်းဖြစ်ရမယ်တစ်ဖက်သားကလည်းခံစားရမယ်တစ်ဖက်သားမှလည်းရှင်ပြရမယ်ဆိုလို့ချင်းဒါလုပ်ရပါဘူးကိုဖြစ်ချင်တာလေးတစ်ခုကိုလုပ်လိုက်ပြီးတော့တစ်ဖက်သားမှကြည်ဝဲခံစားနစ်နာမယ်ဆိုလို့ရှိရင်မလုပ်တိုက်ဘူးဒါမလုပ်တဲ့တော့ရဲ့ဒါမျိုးဆိုတော့အဲ့ဒါလေးပြချင်တာပေါ့ဟုတ်ကဲ့ဆက်တော်နေရာလေးပြောပေါ့နော်ဘလော့ဒ်ဒီပြင်ဆင်မှုနေရှိနေပေါ့အဲ့ဒါလေးဖြစ်စမှုကတော့အများကြီးရှိပါတယ်ပြီးတော့တိုင်ရစိန်ခေါ်မှုလို့ဖြစ်နေတာဆိုတော့လေပြီးတော့ဒါ main character အနေနဲ့ပါတာဆိုတော့အများကြီးအဲ့လိုမျိုးစိတ်ထည့်ထားရပါတော့အများကြီးတို့ပြင်ဆင်ထားပါတယ်ဇက်ဆရေးရရလေအကုန်ရှိရတယ်ဇက်ကိုစဖန်နီးပြီဆိုတွေကပြောပြီဆိုတွေကအကုန်လုံးထိုင်ရတာသူတို့တာဥစားလို့ပြောတာနေတာအဓိကတော့ဒီ main မှာဇက်ဝင်ကဇက်တကယ်သုံးဆောင်တာ6ဟုတ်ပဲရှိတယ်အဲ6လုံးအကုန်လုံး main ပဲမင်းနေတယောက်မှယုတ်လို့မရဘူးကောနော်တယောက်မှယုတ်လို့မရဘူးဇက်စားတွေကအကုန်လုံးကအရှိပြီသားဆိုတော့သူတို့ကဒီပုံမှာပဲစိတ်ရောက်နေတယ်ပေါ့အရဲတဲ့ကမှငါဘယ်လိုလုပ်ဘယ်လိုလုပ်အောင်ဘယ်လိုမိသားစုတွေဆိုတော့ဘာပဲလုပ်လို့ထိုင်ရတယ်မရအကုန်ထိုင်ပေးရတယ်တယောက်မှခွင့်မနေရဘူးမိသားစုအစားပြီးတော့တိုင်နေပြီဆွေးနေပြီရေးပြီချုပ်ပြီဆိုတွေကအကုန်လုံးထိုင်နာထောက်လာတယ်ဆိုတော့
ซักกะตู้จีนเนี่ยมาซี้ဝင်နေတာဘောဘယ်လိုလုပ်ခေါင်းမလဲဒါပေမဲ့တအားကြီးလဲသူစိတ်သွားလို့လို့ရှိတယ်အိုးပါလေပြတ်တော့ဆိုတော့အဲကွီဘောတော့မဟုတ်ဘူးကွီရောဘာဆက်ကကြီးတာလေအိုက်ဆာနေရအိုက်ဆာတာဆက်ကပိုက်ဆာဆက်လို့ရှာမှုကတော့ဒါအခုတော့မဲခင်နေတာတော့ဆက်လို့ရှာနေပါပြီအဲ့ဒီမှာမအခုအစမပြေဘူးဆိုရင်ဆူမဲ့အကိုတွေဦးလေးတွေအဖေတွေကလည်းဘေးမှာဝိုင်းရင်ထားပါတယ်ပြောမှာဆိုတော
Jono garo diga di saramita maga una piosa dopo no. Dicendo mo hoda kari da tuku di ne bawin video sangare bambu mu tuku ni ne bawin tare. Chichini ma mia zwa shida. Da me ei te mama. Yen chibi solution le asun yao toa yi makao bo. Da ku miao shun piosa dopo. Asun yao toa yi makao. Yen man ni de du diya ga ma toa tete. E alu miu bo. Yen chide lua le. Tu chilo loke bi me. ไอ้ยันชิดได้ตัวมาว่ะเลยไอ้อะไรမျိုးပေါ့စိတ်အိမ်လေးอ่ะအဲ့လိုမျိုးတွားထားတာဖြစ်တဲ့အတွက်တကယ်လေကိုယ့်အတွက်စိန်ခေါ်မှုတစ်ခုလို့လည်းပြောလို့ရတယ်ဟောဆိုကာရိတာအပြောင်းလဲတစ်ခုဖြစ်သွားတာအောင်ရီရတဲ့ရီအောင်လုပ်တဲ့လူတယောက်ကကုလိုချိန်မှာဒရမာဘက်ကိုတွားရတာဖြစ်တဲ့အတွက်ကိုယ့်အတွက်လည်းတာဝန်ကြီးတယ်ခက်ခဲလေးရှိတယ်ဆိုတော့အဲဒါမဲ့အကောင်းဆုံးကိုယ်ဒီလေကိုယ်ရ
drama back of Bobby, so we are chided. Babbles are General Gurine, a young water one about water one about the Kanzamu Yaro. You should also be met she simple magi young, though we may say now grandma to Peter Yamias while she are. And it has almost a punish young, though we are. Hello, Mubo, Jerome, the cool solution, Pinapa, the regional Kanzara, Yamias, she. Time Jerome Lumia. The mango lady, the new character, the cool major name your original will be like it. A general Pimma Mujan of Piawara. Canada, Nina General, Munja Muri Piawara. And other Mube, Jilumu, Dramatu, and Ninele, Kanza Mubo, Jeroro, Chile, the Wale, Dizaga County, Macons, or two Sumpia Mua. Do ye say, do ye rata the good? General look with it, ya, rata miango to Kanza Mia. Other Mube, General, the Warisura, a two lumia. And the GBB General Lupia the Yara, Edo Solution, Breda Kanzamo Machine, Breda Kura, Jaipu, the General Kura, Asai Bido Mayano. That's a general group in Simuya, she is. Mule, what a little mule. Mula and Pumule, what a hunter. Don't go so Mayano. No, ne. Good, Divion, it.